မင်္ဂလာပါရှင်ဒီနေ့တက်တက်လွတ်ချင်မောင်ကြပါမယ်နော်အခုချင်မောင်ကိုအရင်ချွေပြီးတော့ရေးဆေးထားပါတယ်ချင်မောင်နဲ့ကြော်ဖို့မြစ်ကိုလည်းလူမျိုးလေးပြုတ်ထားတယ်တကယ်လို့ဝါဝါလေးကြိုက်တယ်ဆိုရင်နွင်းလေးထဲလို့ရတယ်နော်ခုနဆေးထားတဲ့ချင်မောင်ကိုမိဖို့ပေါ်မှာနွမ်းသွားတဲ့အထိတည်ထားမယ်နော်အဲ့ရထွက်လာတဲ့ရေတွေကိုလေအချင်းနဲ့ယော့ကျင်လို့ရှိရင်သွန်ပစ်လို့ရတယ်နော်ရည်ရည်အများကြီးထည့်ပြီးတော့ပြုတ်စရာမလိုဘူးချင်မောင်ကထွက်လာတဲ့ရည်နဲ့ပဲပြုံရင်ရတယ်အခုစီစားတက်နေပါပြီတက်သွန်အဖြူအနီများများထည့်ရမယ်နော်နနွင်းရယ်မြုပ်သီးမုံရယ်နောက်ပြီးတော့အနှစ်အတွက်အရသာစာဟင်းရွက်မုံထည့်မယ်တက်သွန်အဖြူအနီလေးတွေနွမ်းသွားပြီးတော့မွှေးလာပြီဆိုတော့မှပဲပုံမုံထည့်မယ်နော်မဟုတ်လို့ရှင်ဖြူတူးသွားတတ်တယ်နောက်ပြီးတော့ပဲပေါမုံလည်းအများကြီးမထည့်ရအောင်နော်ခါသွားတတ်လို့အခုဆိုလို့ရှိရင်ခုနပြုတ်ထားတဲ့ချင်မောင်ထည့်မယ်မြစ်ထည့်မယ်အဲ့ဒါပြီးလို့ရှိရင်မှွေပြီးတော့ရေခန်းအောင်စောင့်ရမယ်နော်အရသာအတွက်စားဟင်းရွက်မုံနောက်ပြီးတော့အခုပဲငံပြရည်ထည့်နောက်ဆုံးခြောက်သွားပြီးပြီးကန်နေပြီဆိုလို့ရှိရင်တက်တော်ဖြူအစိမ့်ငယ်ဦးသည့်အစိမ့်ထည့်စီမြမြကြိုက်တဲ့သူဆိုလို့ရှင်အစရရစီမြမြထဲပါနော်ကိုကစီတိတ်မကြိုက်လို့တလောက်ပဲထဲရခုနထည့်ထားတဲ့စီလေးတွေမြင်ရပြီရေမကြမ်းတော့ဘူးဆိုလို့ရှင်ချင်မောင်ကျော်လေးရပါပြီရှင်ကျေးဇူးတင်ပါတယ်